အားလုံးမင်္ဂလာပါဒီရဒီရအမေရိကန်ပြည်တော်စုမှာရွှေဘန်းငွေဘန်းတွေပွင့်နေရသည်ဆိုတော့အခုကျွန်တော် channel မှာလည်းငွေဘန်းကတော့ဟိုကျွန်တော်မြို့ခွဲလိုက်လို့ခွဲပြီးရောင်းလိုက်တဲ့အတွက်ကြောင့်ကိုသူကဒီနှစ်တော့မဖူးတော့ဘူးအဲ့တော့ရွှေဘန်းတွေဖူးနေတဲ့ကာလဆိုတော့ကျွန်တော်ဒါအခောက်ရွှေဘန်းပေါ့နော်ဟိုရွှေဘန်းမှာနှစ်မျိုးရှိတယ်ရိုးရိုးရွှေဘန်းရဲ့အခောက်ရွှေဘန်းဆိုပြီးရှိတဲ့ထဲမှာဒါကအခောက်ရွှေဘန်းတွေဖူးနေတာအခောက်ရွှေဘန်းဆိုတာရိုးရိုးရွှေဘန်းထက်ကိုပိုပြီးတော့သူကဟိုအယိုးတန်ကနေပြီးတော့သူကပွင့်ဘက်တရားစားပွင့်လာပြီဆိုလို့ချင်းအကုန်လုံးဝါထိန်ပြီးတော့သူကအရန်ကြည့်လို့ပေါ့လားပထမသူကနှစ်ဖူးဖူးတိုက်တယ်နှစ်ဖူးဖူးပြီးတော့ဘာဖြစ်သွားလဲဆိုတော့ဒီနှစ်ဖူးကဟိုအဲ့တော့ဟိုဟာပြီးခဲ့တဲ့နှစ်ပတ်လောက်ကနေရီရမ်းပူပြီးတော့ပွင့်နေစီမရောက်ခွင်းနဲ့အဖူးက၆သွားတယ်အဲ့တော့နောက်တစ်ခါရေထက်လောင်ပြီးတော့သူကရေကြိုက်တယ်ရေကြိုက်တော့ကျွန်တော်ကရေကြိုက်ရစားကျွန်တော်တို့ဒီမျိုးရဲ့ຢာဒီဥဒုဒဲမှာရေကိုအများကြီးလောင်းပြရတယ်ပေါ့တော့ပါအပူချိန်65 degree Fahrenheit ပုံမှန်ရတဲ့နေရာပဲဆိုရင်တော့ရေကဟိုအများကြီးလောင်းပေးစရာမလိုဘူးဒီမှာကျွန်တော်တို့ဘက်မှာပြီးခဲ့တဲ့နှစ်ပတ်လောက်အထိကအပူချိန်က90ကျော်ယူရအရန်ပူတဲ့အကြောင်းကိုရေအရန်လောင်းပြရတယ်အဲ့တော့နေပူတဲ့အချိန်မှာသူကဖူးတဲ့အဖူးနှစ်ဖူးကြတော့သူကပွင့်နေစီမြောက်ဝင်နေ၆သွားတယ်အဲ့တော့ကျွန်တော်ရေဟိုဟိုပုံမှန်ခက်ရွှဲရွှဲလေးနေတိုင်းလောင်းပေးတဲ့အကြောင်းကိုသူကနောက်နှစ်ဖူးထပ်ထွက်တယ်ဒီမှာတစ်ခိုင်ထပ်ထွက်တယ်ဒီဘက်မှာဒီမှာတစ်ခိုင်ထပ်ထွက်တယ်ဒါကရိုးရိုးရွှေပန်းမဟုတ်ဘူးအရန်ရှားတယ်အခောက်ရွှေပန်းအဲ့တော့ကျွန်တော်ရွှေပန်းငွေပန်းနေမှားထားတဲ့ customer တွေရှိသေးတယ်ဒါပေမဲ့ဟိုဒီနေ့အတွက်မရတော့ဘာလို့မရတော့လဲဆိုတော့ရွှေပန်းတို့ဒီလာเนาะဒီယာဒီကရွှေပန်းငွေပန်းတွေစပြီးဖူးတဲ့အာဒီအဲတချို့ပြည်နယ်တွေမှာဆိုရင်ရွှေပန်းငွေပန်းတွေပွင့်တော့ပွင့်နေပြီဒါပေမဲ့ကျွန်တော်ကရောင်းလို့မရတော့ဆိုတော့ဘာဖြစ်လို့လဲဆိုတော့ဟိုရွှေပန်းတွေငွေပန်းတွေကအဲ့လိုမျိုးအဖူးတွေထွက်နေပြီဆိုရင်အောက်ကနေတော့သွားတူးပြီးတော့ခွဲပြီးတော့ဟိုပေးလိုက်ပဲဒါပဲဖြစ်ဖြစ်ရောင်းလိုက်တာပဲဖြစ်ဖြစ်အဲ့လိုမျိုးဒီအခိုင်ပါတဲ့ဟာကိုတော့အဖူးပါတဲ့ဟာကိုရောင်းလိုက်ပြီဆိုလို့ရှိရင်အဲ့ဒီဟိုဒီအပင်ကိုရတဲ့လူရဲ့လက်ထဲမှာလဲဒီအဖူးကထပ်ပြီးတော့မပွင့်တော့ဘူးဟိုဒီခွဲလိုက်တဲ့တကြောင်မို့ကြံတဲ့ဟိုဘက်မှာရှိတဲ့ဒီအဖူးကလည်းမပွင့်တော့ဘူးဘာဖြစ်လို့လဲဆိုတော့ရွှေပန်းတို့ငွေပန်းတို့ဆိုတာသူကသူ့အုံကိုခွဲလိုက်ပြီဆိုရင်အပင်ကအာရုံသွားတာမသေးတော့မသေးသူကအသက်ပြင်းတယ်အာရုံသွားပြီးတော့သူကအဖူးပြန်ဖူးဖို့တော့မအပွင့်ပွင့်ဖို့တော့ကိုသူကအာယူရတယ်အဲကြောင့်မို့ရွှေပန်းငွေပန်းတွေဒီအုံခွဲတော့မယ်ဆိုရင်အဲ့လိုခွဲလို့အကောင်းဆုံးယာဒီရစပရင်ယာဒီလို့ຫນွေဦးယာဒီလို့ຫນွေဦးမှာခွဲမှသူကຫນွေဦး3လပါเนาะသူကအမေရိကန်ပြည်ထောင်စုမှာသူကယာဒီလို့ဒါ4မျိုးရှိတော့ဆိုတော့ဟိုຫນွေဦးຫນွေဆောင်းဆောင်းအဲ့တော့ຫນွေဦး3လမှာဒီရွှေပန်းငွေပန်းကိုအဲ့3လတွေမှာခွဲပြီးတော့ရောင်းကျင်နေဆိုရင်ရောင်းကိုယ့်အိမ်မှာပေါ်လို့သူများကိုပေးကျင်နေဆိုရင်လည်းအဲ့ဒီစပရင်3လတွေမှာခွဲပြီးပေးမှကိုယ့်အိမ်မှာကြံခဲ့တဲ့အုံကနောက်တခါဒီစောင်းဝင်မှာဖူးဖို့အတွက်ကိုပွင့်ဖို့အတွက်ကိုသူကအာယူကိုလုံလောက်တဲ့အချိန်ရမှာအဲ့ဒါကြောင့်မို့ရွှေပန်းငွေပန်းတွေကိုကျွန်တော်အနေနဲ့လည်းရောင်းတဲ့အခါမှာဘယ်အချိန်မှာရောင်းလဲဆိုတော့ Spring 3လတည်းမှာပဲရောင်းတယ် Spring 3လကြော်သွားရင်ကျွန်တော်ရွှေပန်းတွေငွေပန်းတွေဘယ်သူ့မှာလည်းမရောင်းတော့ဘူးအိမ်မှာလည်းဒီလိုပဲအိမ်အတွက်သူကပွားလာလို့ခွဲတယ်ဆိုရင်တော့မှသူကဟို Spring ကြော်သွားရင်ကျွန်တော်ကဒီအုံတွေကိုမခွဲတော့ဘူးဘာဖြစ်လို့လဲသူက Spring ကြော်သွားပြီဆိုရင်သူကအဖူးဖူးတော့မှာအဲ့ကြောင့်မို့အဖူးဖူးတော့မှာတဲ့အကြောင်းမို့သူတို့ကိုဟို Spring 3လကနေကြော်သွားပြီဆိုလို့ရှိရင်ကျွန်တော်ဟိုခွဲပြီးတော့ရောင်းတာတော့ဟိုအိမ်မှာဟိုမျိုးခွဲတာတွေဘာလို့မလုပ်တော့ဘူးအဲအကြောင်းမို့အခုဒီဗီဒီယိုကြည့်နေတဲ့လူတွေရဲ့အိမ်မှာအထူးသဖြင့်ဒီအမေရိကန်ပြည်တော်စုမှာပေါ့နော်ကိုယ့်အိမ်မှာရွှေပန်းငွေပန်းတွေအများကြီးအုံလိုက်ကြီးရှိနေတယ်ဆိုရင်ကိုယ့်အသည့်တွေကိုကိုယ်ကပေးခြင်းတယ်ဆိုရင်ပေးလို့ကောင်းတဲ့ຢာဒီကဟိုစပရင်ຢာဒီလို့အဲ့အချိန်လောက်မှာပေးမှအဲ့ကိုယ့်စီကအပင်ကိုရတဲ့လူရဲ့အိမ်မှာရွှေအဲ့ရွှေပန်းငွေပန်းတွေကဟို4ရောက်တဲ့အချိန်မှာသူကဖူးမယ်ပွင့်မယ်အစပရင်မှာမဟုတ်ဘူးလေစပရင်ထက်နောက်ကျသွားပြီးမှဆိုလို့ရှိရင်တော့နောက်ထပ်ဖူးဖို့ကအဲ့နှစ်တွင်းမှာမလဲတော့နောက်နှစ်စပရင်ကြမှာပဲသူကပြန်ပြီးတော့အပင်တွေထပ်ပွားမှာအဲသူကအဖူးတွေပြန်ဖူးနိုင်မှာဒါကြောင့်ကျွန်တော်ကဒီရွှေပန်းတို့ငွေပန်းတို့ကိုကျွန်တော်ကဒီ4မှာဆိုလို့ရှိရင်မရောင်းတော့ဘူးအဲ့ဒါကြောင့်ကျွန်တော်အဲ့လိုမျိုးခွဲမရောင်းတော့တဲ့ကြောင့်အခုကျွန်တော်ညီမှာဆိုလို့ရှိရင်ဒီမှာဒါခောက်ရွှေပန်းတွေမကြခင်ပွင့်တော့မှာဒီမှာဖူးပြီးတော့ဒီမှာဒီပွင့်လေးကြီးဆိုလို့ရှိရင်မနဲ့ပြန်ညနေလောက်ဆိုလို့ရှိရင်ဒီပွင့်လေးကြီးဆိုပွင့်နေပြီမပွင့်တဲ့ခါကျရင်ကျွန်တော်ဓာတ်ပုံရိုက်ပြီးတော့ Facebook မှာတင်အောင်ပါ YouTube ပေါ်မှာကျွန်တော်တင်တဲ့ video တွေကိုပုံမှန်ကြည့်ရှုနိုင်ဖို့အတွက်အောက်မှာရှိတဲ့ like နဲ့ subscribe button ကိုနှိပ်ထားဖို့လည်းမြစ်တမ်းရိုက်ခံပါတယ်ခုလိုကြည့်ရှုအားပေးတဲ့အကြောင်းကိုကျေးဇူးတင်ပါတယ်ခင်ဗျာ